မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့ပြုတ်ဝဆန်းကျဲအတန်ထွက်ဇာလံကောင်းလေးများကိုပြင်ဆက်ပြီးလည်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်ဒီနေ့တင်ဆက်ပေးမယ့်ဇာလံလေးကတော့စာရေးဆရာမကြီးတကုတ်ခင်ခင်လေးရေးသားခဲ့တဲ့မြို့ဆောင်တရေကြီးဆိုတဲ့ပရာလောကဝတ္ထုဇာလံကိုစာအဆုံးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီဇာလံလေးကိုစာရေးဆရာမကြီးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တယ်မှော်ဆရာမှတ်တမ်းဝတ္ထုတို့ပေါင်းချုပ်များထဲမှာထည့်သွင်းရေးသားခဲ့ခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်နော်ယနေ့အဖူတော့မနက်အစောကပင်အင်စပက်တော်ကိုအောင်ဖြူကမရမကဆုအတင်းလာခေါ်နေပြန်တဲ့အတွက်ကျွန်တော်လည်း၎င်းတို့အိမ်ကိုလိုက်ပါလာခဲ့ရပြီးတော့၎င်းတို့ထံမှာမနက်စာထမင်းစားတောက်ပြီးစကားဝိုင်းဖွဲ့ပြောနေရပါတယ်။နေ့လယ်စာအတွက်ဂျင်းတုပ်လက်ဖက်တုပ်မှစ၍အချာမုံပဲတရေစာတို့ကိုပြင်ဆင်ပြီးတော့ကိုအောင်ဖြိုးရဲ့ဇနီးမမကြီးကကြွေးရှာပြန်သည့်နေ့မှာအားလုံးလည်းစားရင်တောက်ရင်နဲ့ပေါက်ပန်းစေးကြာပန်းစကားတွေပြောနေကြရမှာနာနာဘဝတို့အကြောင်းကိုရောက်သွားတဲ့အခါမှာကိုအောင်ဖြိုးကဒါထက်ဆရာလေးရဲ့ဒီလိုနာနာဘဝတစီတရေကောင်တွေကဘလောက်များအသက်ရှိရှိနေကြလဲသူတို့လည်းလူများနဲ့များလို့တတန်းအပိုင်ချရှိလားဗျထို့တို့မိရမှာကျွန်တော်ကဟာကျွန်တော်တော့သူတို့တတန်းဘယ်၍ဘယ်မှရှိတယ်ဆိုတာမကြားဘူးပါဘူးဒါပေမဲ့တတန်းရှိတဲ့လူတွေနဲ့တည်းလဲတတန်းပြည့်နေရတာနည်းပါတယ်လူတွေလဲအခုအတတန်း120ရှိတယ်လို့ပြောပေမဲ့ငငယ်နဲ့တည်ကြတာတွေမျက်မြင်ကိုတွေ့ပဲလေနတ်တွေမှာလဲစတုမဟာရိနတ်ကတတန်းဘလောက်တာဝရိန်သာနတ်ကတတန်းဘလောက်အပြောတော့ရှိကြတာပေါ့ဒါပေမဲ့သူတို့မှာတတ်တမ်းပြည့်အောင်နေခြင်းမှနေရမှာတစုံတရာအနှောက်အယှက်နဲ့တွေ့ပြီးစုတည်ကြရတာလည်းမရှားဘူးပေါ့ဗျာအဲ့ဒီတော့ဒီနာနာဘဝတွေမှာလည်းအသက်ရှိတဲ့ဟာလည်းရှိမှာပေါ့အသက်နုနုနဲ့ကျွတ်သွားခြင်းလည်းကျွတ်သွားမှာပဲကျွန်တော်ကထိုးသွပြန်ဖြီးတဲ့အခါမှာကိုအောင်ဖြိုးကအေးလေကျွန်တော်လည်းအဲ့ဒီလိုတွေးမိတာပါပဲနာနာဘဝမှာအသက်နုနုနဲ့ကျွတ်တာလည်းကျွတ်အသက်အလွန်ရှည်နေတာတွေလည်းရှိတယ်ကျွန်တော်တွေ့ဘူးခဲ့တာဖြစ်ဗျာအသက်900ကျော်600ရှိတဲ့တရေကြီးမျိုးကိုတွေ့ခဲ့ရတာရှိတာပေါ့လေတချို့လဲအယူမဖြောင့်လို့နာနာဘဝအဖြစ်ရောက်ပြီးတော့ကြံရစ်တဲ့အမျိုးအစွေတွေကအလှဒါနပြုကြတပိတ်သွတ်ကြအမျှဝေကြနဲ့အဲ့လိုလုပ်တော့နုနုနဲ့ကြွတ်ကုန်ကြတာတချို့ကြတော့လဲအသေးစိုးနဲ့အယူမဖြောင့်မဲ့တည်တယ်ကောင်းမှုကုသိုလ်ပြုပြီးတော့အမျှတန်းဝေမဲ့လူလဲမရှိဘူးဆိုရင်တရေကြီးတပတ်ကြီးအဖြစ်နဲ့ပဲအသက်ရှည်ခြင်းတိုင်းရှည်နေတော့တာပေါ့ဗျာဒါထက် inspector မင်းကဒါမျိုးကြုံဘူးလို့လားကျွန်တော်ကထူးထူးမိတဲ့အခါမှာကိုအောင်ဖြိုးကကျွန်တော်ကိုယ်တိုင်တော့မဟုတ်ပါဘူးအဲလေဒါပေမဲ့အတူတူပါပဲဟော်ရီကကျွန်တော်မိမမမကြီးကိုရွေ့ကြုံခဲ့တာပါကျွန်တော်ဖြစ်ဗျာအဲ့ဒီတော့ကကြောက်လိုက်တာဒီလောက်ကြောက်ရတဲ့အထဲတနေ့ဒီကိုတော်မျိုးနဲ့တွေ့တာကံကောင်းလို့အသက်တချောင်ဆရာလေးတို့ကယ်ပေးလို့သာပေါ့ဒါကြောင့်ဆရာကြီးနဲ့ဆရာလေးတို့ဂုဏ်ကျေးဇူးတွေကိုတွေးလေတွေးလေကြီးကျယ်မှန်သိရလေပဲဗျာโอ้ๆเอลูล่ะมิงกระโดกูรีจုံแก่ย่าล่ะโทรโทรပြောย่ามาแม่มาจีก็ဟုတ်ပါတယ်ဆရာလေးရယ်ဘလူကြောက်ဆရာကောင်းနေဆိုတာများမပြောဘူးလောက်အောင်ကြာနေတာပဲကုသိုလ်ကလည်းအင်မတန်ကြီးလွန်းယရနာ၃ပါးလည်းမမေ့မလျော့ခဲ့လို့သာဒီဘေးစိုးကြီးကလွတ်ခဲ့တာပါแม่มาจีကโทรโทรပြောတဲ့အခါမှာကျွန်တော်ကဘလူจုံတွေ့ရပုံလဲဗျကျွန်တော်ကြားချင်ပါတယ်အော်ဟုတ်ပြီသားမေမမကြီးရယ်ပြောလိုက်ပါဆရာလေးကြားကျင်တဲ့တော်တော်ထူးတဲ့ဟာပဲဗျဒီကောင်ကြီးကစားနေကြကြောင်ပါကြီးပါဗျာမမကြီးတေကံမကြုံသေးလို့သာပေါ့ဒါတော့ကျွန်တော်သားလေးနဲ့သမီးလေးနှစ်ယောက်ပါသွားသေးတယ်မမကြီးဖြင့်တွေးမိတိုင်းအပူမအေးဘူးဗျကလေးနှစ်ယောက်ကိုနှမျောတော့မယ်ဟုတ်ပါတယ်ဆရာလေးရယ်ကျမသားလေးနဲ့သမီးလေးဖြူဖြူဖွဲ့ဖွဲ့လေးတွေပြည့်ရက်ဆရာမရှိပါဘူးကျမပြန်တော့မပြောရပါဘူးရှင်ကဲဒါဖြင့်မင်းကတော့မပြောချင်နေပါစေ။ Inspector မင်းကပြောပြပါ။ထို့သို့ကျွန်တော်ကဆိုတဲ့အတွက်ကိုအောင်ဖြိုးလဲစကားဆတော့မီလို့လင်မမကြီးကမချားချင်တဲ့လက္ခဏာဖြင့်ထိုင်နေရမှာထထွက်သွားပါတော့တယ်။ထို့နောက်ကိုအောင်ဖြိုးကကျွန်တော်ရာဇဝတ်အုပ်ဘဝတုန်းကအင်းဝကမှာ၃နှစ်လောက်နေခဲ့ရတယ်ဆရာလေးရဲ့။အင်းဝမြို့ကရှေ့အခါကတော့ကြီးကျယ်စီကားတဲ့မင်းနေပြီးတော့ဖြစ်ခဲ့တာလေ။ဖုံးကြီးတဲ့မြမဘီရင်နေထီးနှံဆိုင်ခဲ့တဲ့မြို့ကြီးဆိုတော့ဆရာလေးတို့လည်းတိပြီးသားပါဒါပေမဲ့အင်းဝပြက်လို့တလိုင်းတို့လည်းပါသွားပြီးတော့အလောင်းဖျားရဲ့ဂုံးပေါင်မင်းဆက်တွေထွန်းကားလာပြန်တဲ့အခါ
ရတနာပူရရဲ့လို့ဖွဲ့သမုတ်ပြီးတော့ထီနန်ခေတ္တစိုက်ကြပါသေးတယ်။ဒါပေမဲ့နောက်တော့အမရပူရမျိုးအသစ်ကိုတီထောင်ပြီးတော့ပြောင်းရွှေ့သွားတဲ့အတွက်စီကားတဲ့မင်းနေပြည်တော်ကြီးဟာတင်ခါရသဘောတရားအတိုင်းတဖြည်းဖြည်းတိမ်ကော်ပြီးတော့ဖြစ်မှန်းမသိဖြစ်လာခဲ့တာ။နန်းတော်နေရာလောက်ပဲရှိတော့တာ။ဘ ഹു စင်လို့ဆွဲတော်စင်လို့ဆိုတာလည်းမပြိုနိုင်သေးတဲ့အုပ်တွေပဲရှိတာ။မြို့ရိုးမြို့သားနဲ့ကျုံးနေရာလည်းပျက်စီးတိမ်ကော်ပြီးတော့ဖြစ်နေရှာပြီ။မြို့ရိုးမှာလည်းမြေမြင့်ကုန်းတန်းရာကလေးလောက်သာရှိတာဗျ။တချို့နေရာများလေလုတ်ကန်မှုလူနေအိမ်ဆောက်ဖို့ပြင်းနဲ့မြေကိုဖြိုပြီးညှိထားကြတယ်ဆရာလေးရဲ့။ကျွန်တော်တို့နေတဲ့ခတ်တဲကလည်းမြို့ရိုးနာနဲ့နည်းနည်းနှီးတယ်လေ။ပလိတ်တန်းရအချုပ်ထောင်ဆောက်တဲ့နေရာတွေထဲကျွန်တော်တို့ရာဇဝတ်အုပ်ဌာနကနေဖို့ဆိုပြီးဆောက်ထားတဲ့အိမ်တွေကမြို့ရိုးနာပို့ပြီးတော့နှီးတာပေါ့။ဒီထဲမှာကျွန်တော်တို့နေတဲ့အိမ်ကတာပြီးကဲသေးတယ်ဗျ။မြို့ရိုးပေါ်ခွာဆောက်ထားတာဗျ။တမျိုးကပြောင်းလာရလို့ရောက်ခါစားဆိုတော့ဘာမှလည်းမသိဘူးပေါ့လေ။အစကတော့အမှတ်တမဲ့ပဲနေကြတာ။နောက်3-4လလောက်ကြာတော့ဂတ်ထဲမှာရှိတဲ့အမှုရန်သားသမီးကလေးတွေကကလေးတဘာဝကစားနေရင်နဲ့မတော်တဆပြေးရင်လွှားရင်လဲပြူသွားလဲဆိုလို့ရှိရင်လဲတဲ့ကလေးကအနာတရပြင်းပြင်းထန်ထန်မရှိပေမဲ့နာတာရှည်လူမမာလိုမျိုးပဲတဖြည်းဖြည်းဗိုက်ပူနံကားနဲ့ပိန်ညော်ချောက်ခန်းသွားတာပဲပြီးတော့တေလန်းကိုအစုံလိုက်သွားရရှာတယ်နေဝင်ကြီးတယောက်များကလေးတဘာဝကစားနေလို့ရှိရင်အဲ့ဒီကလေးကလန့်အော်ပြီးတော့တက်သွားလိုက်တာလက်မဥ့ရင်တေရှာတာပဲအလုပ်ကိစ္စရှိလို့အချိန်မတော်သွားလာတဲ့ပလိတ်တီတော်မကြာခဏတရေချောက်ခံရတယ်လို့ပြောတန်ကြားတယ်ဒါကြောင့်ဒီနေရာဟာတရေ6ယုံမကမြေလဲကျန်းနေဆိုတာသိရတာပေါ့ဆရာလေးရဲ့ကျွန်တော်တို့လည်းဒီမြေကျန်းတဲ့နေရာကိုစသည့်တွေကယေရနာ3မောင်ရှေ့ကထပ်ပူပြီးစီကတ်တယ်အမျှအတန်းဝီပရိမိတ္တာတွေပွားများလို့တခါတခါလဲဂတ်သူဂတ်သားတွေစူးစောင်းပြီးအန်ရယ်ကင်းပရိတ်တင်တာဇဘောဟာဖတ်ပေါ့လေအမျိုးမျိုးတော့လောက်ကြပါရဲ့အဲ့လိုလုံပြီးတဲ့နောက်တလလောက်မှဖြင့်ဘာမှအတန်မကြရအောင်ဒါပေမဲ့တလကျော်လောက်ရှိလာရင်ပဲဘသူကဘလို6လိုက်ပြန်ပြီပါဝဘလူကတဲနဲ့ပတ်လိုက်ပြန်ပြီဘသူခလေးနောက်ကအစွဲပါလာလို့အစာပြည့်ရပြန်ပြီကြားရတော့တာပါပဲဗျာဒီတော့ကတ်သူကတ်သားတွေလည်းကျွန်တော်တို့အချံပေးတဲ့အတိုင်းပဲကတ်အလင်မှာတန်ဃာတော်ဆရာကြီးတွေပင့်အန်ရယ်ကင်းပရိတ်နာကဘဝဖတ်ပြီးတော့ပရိတ်ရီပရိတ်ပန်ပရိတ်ကျိုးတွေနဲ့ကတ်ကအိမ်ရှိသမျှနာနာဘဝမဝင်နိုင်အောင်ပရိတ်ကျိုးပရိတ်ချီနဲ့ပတ်ထားတာကိုအိမ်ကိုကိုခလေးလူကြီးယောက်ျားမချန်ပါဗျာလက်ဘင်းမှာအန်ရယ်ကင်းပရိတ်ကျိုးလေးတွေလည်းကိုစီကိုငှားနေပေါ့ကျွန်တော်တို့အိမ်ကတော့မမကြီးကလည်းကြောက်တတ်တဲ့ဓမ္မတာအတိုင်းပဲလေ။ကျဉ်းကျဉ်းမမလည်းမဟုတ်တော့သူများထက်ပိုးပြီးအိမ်ကိုပရိတ်ချီတွေနဲ့ပတ်တယ်ဗျ။အဲ့လိုလုပ်ပြီးကလေးကဘာသမ်းမှမကြားပဲငြိမ်သွားလိုက်တာနားကိုအေးနေတာပဲ။ဒါပေမဲ့သူများတွေကဘာမှမပြောသလောက်။ကျွန်တော်တို့အိမ်မှာညညကြရင်အစားအစာတွေပျောက်ပါရောဗျ။မနှက်ဖို့ချက်ပြုတ်ထားတဲ့ဟင်းလျာဆိုသမျှမနှက်ကြလို့စားစရာထည့်ထားတဲ့ကြောင်အိမ်ဖွင့်ကြည့်လိုက်ရင်အကုန်ပျောက်နေတာပဲ။မမကြီးကလည်းသူလုတ်ကင်ထားတဲ့ဟင်းလျာကြီးပျောက်ကုန်ရမလားဆိုပြီးတော့အိမ်မှာခိုင်းတဲ့မဲတောင်းဆိုတဲ့ကလေးမကိုကျိန်လာမောင်းလာနေပေါ့လေ။ကောင်မလေးကလည်းချစ်မမခိုးစားရပါဘူးလို့ဇွညင်းမမကြီးကလည်းဒါဖြင့်ဘသူခိုးဝင်စားသလဲပေါ့လေ။စူတာပေါ့။အဲ့လိုစူရာအစားအသောက်ထားတဲ့ကြောင်အင်းကိုတော့ကလောက်နဲ့တော့ခတ်ထားပါရော။အဲ့ဒီလိုတော့ခတ်ထားလို့မပျောက်ပဲနေသလား။မနေဘူးဆရာလေးရဲ့ပျောက်တာပဲ။ဒီတော့မမကြီးကလည်းမဲတောင်းကိုကြီးမဲတာ။ဒါနဲ့ပဲနောက်ချက်ပြီးသားဟင်းဆိုလို့ကြောင်အိမ်ထဲမှာဘာမှမထားတော့ဘူးငချောက်ငချမ်းအမဲကြောက်ဘဲဥဒီလိုဟင်းချက်ဖို့အစိမ့်တသက်တွေပဲထားတော့တာဒီတော့လည်းပျောက်တာပဲဗျအဲ့ဒီလိုအစိမ့်ပျောက်ပြန်တော့မမကြီးကသခိုးဝင်နဲ့ထင်မြန်ရောဒါပေမဲ့ကြောင်အိမ်မှာလည်းတော့ကလောက်နဲ့တော့ခတ်ရတဲ့အတိုင်းလက်ရချီရကလည်းမပြတ်ဘူးလေအဲ့တော့ပျောက်ပုံကဆန်းနေတာကိုဆရာရဲ့ဒီလိုနဲ့တနေ့တော့ဖုန်းကြီးတွေစွန်းလောင်းမှုဝတ်သား၅ဘိတ်တာကိုမမကြီးကိုယ်တိုင်ချက်ပါရောဝတ်သားတုံးတုံးဒူးကောင်းလောက်ကြီးတွေတုံးလို့အင်္ဂံပြရည်တွေဘာတွေနဲ့တေးတေးချာချာနှက်ထားပြီးတော့ကဲဒီတစ်ခါဟင်းပြောင်းရင်နင်းနဲ့ကအတိပဲနော်နင်းဟင်းအိုနာသွားပြီးတညလုံးထိုင်ဆောင်ဟင်းနှုံးတွေရောက်ရင်တော့နင်းမဲတိလာမဲတောင်းမမကြီးကအဲ့လိုပြောတာနဲ့ကောင်မလေးကလည်းဟင်းပြောက်တာနဲ့ပတ်သက်ပြီးမကြာခဏအဆူခံရတော့ဒေါသထွက်ရှက်ကလည်းရှက်နဲ့ကျမတညလုံးငုတ်တုတ်ထိုင်ဆောင်မယ်ဒီတခါဟင်းခိုးတဲ့အကောင်ကိုမိလို့ရှိရင်လေဇီးကုတ်ပြီးတော့ဖက်နှက်နဲ့စော်မယ်။အဲ့လိုကျင်းဝါပြီးအဟုတ်ကိုတညာလုံးစာအုပ်၄-၅အုပ်ဖတ်ရင်ထိုင်ဆောင်နေပါရောဆရာလေးရဲ့။ကျွန်တော်တို့လည်းမနှက်စောစီထစရာရှိတာနဲ့အိတ်ရတဲ့ဝင်သွားကြတာ။အိတ်ပျော်သွားလို့အချိန်ဘလောက်ကြာတယ်တော့မပြောတတ်ပါဘူး။မိဖို့တည်းကစူးစူးဘဝအော်လိုက်တဲ့အတန်ကြားတာနဲ့ပဲ။ဘွားကနေနဲ့အိတ်ရလန်လို့ကြတာဗျ။ကတန်းလျားလူတွေလည်းဥရဖားရနဲ့ကျွန်တော်တို့အိမ်စီကိုပြေးလာကြတယ်။ကျွန်တော်တို့လည်းမဲတောင်းအတန်မှန်တည်တာနဲ့မိဘူးတွေရောက်အောင်သွားကြတာပေါ့
အဲ့တော့ဆရာလေးရဲ့မဲတောင်းမှာပက်လက်ကြီးဆန့်ငင်ဆန့်ငင်နဲ့တက်နေလိုက်တာမျက်လုံးကြီးလည်းပြူးထွက်နေတာပဲပြီးတော့ဝတ်သားအိုးကြီးကလည်းတစောင်းဖြစ်ပြီးတော့အိုးရဲ့ဝတ်သားဆိုလို့တုံးမှမရှိတော့ပြီးတော့ဝတ်သားအိုးကြီးကလည်းတစောင်းဖြစ်ပြီးတော့အိုးရဲ့ဝတ်သားဆိုလို့လည်းတုံးမှမရှိတော့စီတွေလည်းကြမ်းပေါ်ရွှဲအောင်ဖိတ်ကြနေတာဖိတ်ကြတဲ့စီခွက်ကြီးနားမှာလည်းတသက်နဲ့တကူတခါမှမကြုံမှုမမြင်မှုတဲ့ခြေရာကြီးတွေဗျစီတွေထဲကိုနင်းထားတဲ့ခြေရာဆိုတော့ပိုပြီးထင်ရှားနေတာပေါ့အရှိကတထောင်ထွာ2000လိပါရှိမယ်အလျားကလည်း1000လိပါရှိမယ်ဘလောက်ကြီးတဲ့အကောင်လဲဆိုတာတွေးတာကြည့်ပါတော့အဲ့ဒီခြေရာကြီးတွေကဒဲအိုးနားမှာကြီးကျင်တိုင်းကြီးနေပေမဲ့မီးဘိုတကားစီလျှောက်ပြီးပြန်ထွက်သွားတဲ့ခြေရာကြတော့လေတဖြည်းဖြည်းငယ်သွားလိုက်တာလင်းမွေအမီးလိုမျိုးအပြားရှူပြီးတော့ကြီးစင်ငယ်လိုက်ဖြစ်သွားတယ်ဗျတကားဝနာလေးရောခြေရာကလေးကပခတ်ထဲကခလေးခြေရာလောက်ပဲရှိမယ်ကျွန်တော်တို့လည်းမဲတောင်းကိုဝိုင်းပြီးနှိပ်ကြနေကြတယ်သတိရအောင်လို့တော့မှမဲတောင်းကလည်းသတိတွေပါရလာပြီးတော့တောင်ကြီးမြောက်ကြီးနဲ့ဒါနဲ့မမကြီးကဟဲ့မဲတောင်းဘာဖြစ်တာလဲလို့မေးတယ်အမလေးမမရဲ့ကျွန်မ12နှစ်လောက်ထိမအိပ်ပဲဝတ္ထုစာအုပ်ဖတ်ပြီးဟင်းတကူစောင့်နေတာဝတ္ထုတွေဖတ်ကောင်းကောင်းနဲ့စိတ်ဝင်စားနေတော့ဘယုံကနေဒေဦးကြီးကြံကြလို့လှည့်ကြည့်လိုက်တာကျောက်ဆရာကြီးမမရဲ့နဲတဲ့အကောင်ကြီးမဟုတ်ပါဘူးအသွေးအရည်ကဆင်ရည်မဲကြီးလို့ပြစ်ထူမဲကျုပ်ကြီးကိုလုံးကိုလေကြီးကလည်းကြီးလိုက်တာဆင်ကောင်ကြီးမတ်တက်ရက်နေတယ်လို့ပဲခေါင်းကြီးကလည်းပုတ်လောက်ရှိတာဝတ်သားတို့ကြီးတွေကိုလက်ခုပ်နဲ့ကြုံပြီးကုန်းပြီးစားနေလိုက်တာလေကျမဖြစ်လန့်ပြီးအတန်ကိုအော်လိုက်တာဒီကောင်ကြီးလည်းဘိုက်ပြင်ကြီးတလှုပ်လှုပ်နဲ့တုတ်တုတ်တုတ်ထွက်သွားလိုက်တာတကားပေါက်စီပြေးသွားပြီးဘလူနီးနဲ့အပြင်ရောက်သွားမှမသိပါဘူးတခါတည်းပျောက်သွားတာအဲ့လိုကောင်မလေးကပြန်ပြောတော့ကျွန်တော်တို့လူတစုလဲကြောတွေကချမ်းပြီးတော့ချက်သီးထကုန်တာပေါ့ဗျာဒါနဲ့ပဲတညာလုံးမအိပ်ဝန်းကြတော့ဘူးအဲ့ဒီနေရာစပြီးမမကြီးလဲအိမ်မှာထမင်းဟင်းချက်မစားဖို့မိဘကန်းလဲအကူတန်းမလုပ်ဖို့တော့တာနဲ့တခါတည်းတကားပိတ်ထားပြီးကျွန်တော်တို့လင်မယားနဲ့မဲတောင်းမှာ၃ယောက်လုံးဟိုဘက်ကဌာနအုပ်အိမ်မှာထမင်းလားကပေးပြီးစားရတယ်ဗျအဲ့ဒီတော့လဲမိဘဘက်ကအပြောက်ရှာတွေကငြိမ်သွားတာပေါ့ဒါနဲ့နောက်တလား2လလောက်ဘာတမ်းမှမချပဲအေးသွားတာနဲ့ပဲကျွန်တော်တို့လည်းရှေ့ရတော့ကြောက်စိတ်မရှိတော့ဘူးပေါ့ဒီအတွင်းမမကြီးကဓမ္မတာအတိုင်းတားဥယောက်ျားကလေးမျက်နှာမြင်ပါရောဆရာလေးရဲ့လှလိုက်တဲ့ကလေးဗျာရွှေပန်းခတ်ကလေးပါပဲဒီကလေးမွေးတဲ့အချိန်မှာမမကြီးကိုမထိတ်ရမလန့်ရအောင်သူ့အနာမှာနေညလူအမြဲမဆဲအောင်စောင့်ခိုင်းထားတယ်ဒီလိုနဲ့ပဲတားလေး3လလောက်ရှိတော့ကျွန်တော်တို့လည်းတားဥဆိုတော့ယူနေတာပေါ့ဗျာသူတလဲငါတလဲအမြဲချီပိုက်ပြီးဝမ်းသာနေကြတာတနေ့မမကြီးကသားကလေးကိုရင်ခွင်ချားမှထားပြီးအိပ်ပျော်နေတော့မဲမဲတုတ်တုတ်နဲ့အကောင်ကြီးတကောင်ကခလေးကိုဆွဲလှူသွားတယ်လို့အိမ်မက်ပြီးတော့လန့်အော်ရောဒါနဲ့ကျွန်တော်တို့လည်းခလေးကိုစိုးရင်တာနဲ့ရှိမှရှိသေးရဲ့လားလို့ကြည့်တော့ခလေးကသူ့အမေရင်ခွင်ထဲမှာအိပ်ရက်ကလေးတွေ့ရတယ်ဗျအဲ့ဒီတော့မမကြီးသွေးလေးဖောက်ပြားလို့ခရောင်ချောက်ချအိမ်မက်မက်တယ်ဆိုပြီးတော့ဖြောင်းဖြရရတာပေါ့ဗျာမမကြီးကတော့သူ့သားကိုလက်ပေါ်ကမချရှာဘူးဒါနဲ့ဆရာလေးရဲ့အိမ်မက်မက်ပြီး3ရက်လောက်ရှိတော့ညတနာကြီးလောက်မှာကျွန်တော်တို့နှစ်ယောက်တိတ်ထားတဲ့ကလေးကစူးစူးရှာရှာပဲဥွဲလို့တစ်ချက်တည်းငုံတန်းကြားတယ်ပြီးတော့လေအိမ်တစ်ခုလုံးကငလင်လှုပ်တလို့မျိုးတိတ်ငနဲ့တစ်ချက်ခါသွားပြီးတော့မအိတ်ခင်ထဲကထွန်းထားတဲ့မီးအိမ်ကလည်းငြိမ့်လို့မှောင်ကြီးမဲမဲဖြစ်သွားတယ်ဗျာအပြားကရထပြီးမီးထွန်းကြည့်လိုက်တော့မမကြီးလည်းသူ့သားလေးကောက်ချီပြီးတော့ကြောက်အလန့်အားနဲ့တင်းတင်းကြပ်ကြပ်ပဲအနှီးနဲ့ပိုက်ချီပြီးကျွန်တော်မြင်ရတာပေါ့ကလေးကတော့နောက်ထပ်မငိုတော့ပါဘူးငြိမ်နေပါတယ်ဒါနဲ့စိတ်မချလို့အနှီးလေးကိုဖွင့်ပြီးတတိယချာကြည့်လိုက်တော့ကျွန်တော်တို့သားကလေးရဗျာတကယ်သနာစရာပါမျက်စိကလေးမှိတ်ပါးစပ်ကလေးပိတ်ပြီးအေးဆက်ဆက်နဲ့တေဘက်ကူးနေတော့တာ ਉ မမကြီးဆိုတာဆွတ်ဆွတ်ခုံအောင်ငိုတော့တာပဲကျွန်တော်မှလည်းအရေးကြီးနေရတဲ့သားကလေးဘလို့ဝေဒနာမှမရှိပဲနဲ့အခုလိုရုတ်တရက်တေဆုံးသွားတော့ဟန်လုတ်ပြီးစိတ်ကိုတင်းထားပြီးမယ်သားတယောက်မှအော်ဟစ်ပြီးငိုနေတာပေါ့ဗျာမမကြီးငိုတန်ကြတော့ဂတ်တန်းလျှပ်ဘက်ကလူတွေကလည်းပြေးလာကြတယ်။ကလေးဆုံးတာတီးတော့သူတို့ကလည်းကလေးကိုသနာဘာမှလည်းမကြမ်းမမှဖြစ်တာမကြားတော့အံအားသင့်နေကြတာပေါ့ဗျာ။လာသည်မလူတိုင်းစုတ်တက်နေကြတာပေါ့။ဒါနဲ့နောက်တော့ကလေးအလောင်းကိုထုံးစံအတိုင်းရေမိုးချိုးအလောင်းကလေးပြင်ထားတော့ဆရာလေးရဲ့ကလေးရဲ့ပိုက်ကခွက်ချိုင်ပြီးပိန်နေချတာပါပဲ။ကလေးကလည်းပြည့်ရက်ဆရာမရှိဘူး။မမကြီးပြင်တခါရဲအယူဖြစ်ပြီးတော့အော်ဟဲ့လူးလှိမ့်နေတာ။ကျွန်တော်တို့လည်းကလေးအတွက်စိတ်မကောင်းဖြစ်ရတာတမျိုးမမကြီးအတွက်တတ်တတ်အောင်ချော့မော့ဖြောင်းဖြားရတာတမျိုးပေါ့လူတွေကိုချင်းချင်းလဲနေတာပဲဒါနဲ့တတူပြောပါဆိုဗျာကလေးကိုတင်းကြိုပြီးတဲ့နောက်ကလေးအတွက်ရည်စူးပြီးအလှူဒါနပြုလို့အမျှအတန်းဝေဖို့နေခဲ့ကြတယ်ကြာတော့လေအပူအေးပြီးမမကြီးလည်းရှေးကားလောက်တော့
ငိုလားရေလားမရှိတော့ဘူးပေါ့စကားဆက်မိရဲ့မျက်ရည်လေးလဲတာတော့ပဲအဲ့လောက်ပဲရှိတာကတ်တဲမှာလည်းအရင်ကလိုသစီတရဲအကြောင်းပြောတဲ့တိတ်မကြားရဘူးညဘက်လာတိုင်းရင်တကောင်တလွဲဒီကလေးတွေကထုတ်စီးထိုးအမျိုးစုံကစားနေကြတာစူးလို့ဘယ်ကလေးမှဘာဖြစ်တယ်မှမကြားရတော့ဘူးဒီလိုနဲ့၄-၅-၆လောက်ရှိတော့မမကြီးမှဒုတိယအကြိမ်ပရိသေရှိလာပြန်တယ်ဗျာအဲ့ဒီအခါကတ်တန်းလျားတွေကလည်းတသားရရှိနေတဲ့အတွက်အထက်ကအကြောင်းတွေကိုမတွေးမိကြတော့ဘူးမိမိပြပြောင်းနဲ့နေလာခဲ့ကြတာမမကြီးလည်းဒုတိယအကြိမ်သမီးမင်းကလေးဖွားပါတယ်လှလိုက်တာမှအရင်သားဦးကလေးလိုပါပဲကလေးတလားလောက်ရောက်လာတာတော့အိမ်မှာမီးရင်းတုံးရလို့ပဲနေ့ညလူမဆဲပဲတတော်တော်တဝါဝါနဲ့စားကြတောက်ကြရေမောပြောဆိုကြနေပါဗျာတချို့ကလည်းဝါသနာပါရကတ်ဆွဲသူဆွဲကြွေပစစ်ပြက်သူပြက်ပိုကာဂျိုကာတို့ကစားသူကစားနဲ့တအိမ်လုံးညံနေတာပဲဒါပေမဲ့ဘို့မกินတဲ့ကလေးတွေမှထင်မှဗျာညတညတော့ဒီလောက်လူတွေအများကြီးဝိုင်းနေတဲ့အထက်ဟာဂျိန်းကနဲ့တအိမ်လုံးကလင်းလှုပ်တယ်လို့လှုပ်သွားတာအားလုံးလည်းအံ့အားတကြီးနဲ့ကြည့်နေတော့မယ်ဖြုံးကနေဆိုအိမ်အောက်ကျမ်းမြင်ကခွဲထွက်လာတယ်လို့ပဲဗျာမဲမဲအကောင်ကြီးတကောင်ပေါ်လာတယ်ကိုလုံးကြီးကလည်းကြီးလိုက်တာစင်ကိုလုံးနီးနီးပဲပေါင်လုံးလက်လုံးကြီးတွေကလည်းစင်ချေစင်လက်ပိုက်ကြီးဆိုတာလည်းစင်ဝန်းပြင်းကြီးအတိုင်းပဲမဲပုံနဲ့ပုံကျန်းတန်းထူအန်းပုံကလည်းစင်ရည်အတိုင်းပါပဲကျန်းထော်ထော်ကြီးနဲ့ပြဲနေတဲ့ပါးစပ်ကအစွဲကြီးနှစ်ခုကလည်းအပေါ်ထောင်တက်နေတာမျက်လုံးအနာထိတော်မယ်နရွက်ကြီးတစ်ခုတစ်ခုကသကောတွေတက်ထားတယ်လို့ပဲဗျပြောရင်တော့ချက်သိမ့်နေထပါရဲ့ဒါနဲ့အားလုံးလည်းဒီတရေကြီးကိုကြည့်ပြီးတော့မှင်တက်မိတယ်လို့ငေးသူကမေးအမလေးတပြီးတော့ငုတ်တုံမိသူကမေးနေအတန်ကုန်အော်ပြီးဆင်းပြေးသူကပြေးနေပေါ့ဗျာအဲ့ဒါနဲ့ပဲအရှိတူးလာပြီးပခတ်ထဲကခလေးတိတ်ထားတာအဲ့ဒါခလေးကိုကြောက်စရာမျက်နှာကြီးနဲ့ပြုံးမိကြည့်တာပြီးတော့ခေါင်းအောင်တစ်ချက်နှစ်ချက်နှိပ်ပြီးတော့တရေကြီးကြာနေတဲ့ပါးစပ်ပြေကြီးကိုနီးရဲတဲ့ရှာတွေနဲ့တရေကြီးကိုတိမ့်လိုက်တယ်ပြီးတော့ပခတ်ထဲကခလေးစီကိုသူ့ရဲ့ကောက်ကောက်ကိုကိုလက်သေးကြီးတွေနဲ့ထိုးသွင်းပြီးတော့ခလေးရဲ့ဦးအသေးကြီးကိုနှုတ်ဆွဲပြီးစားတော့တာလူတွေကိုကြည့်ပြီးတော့မမကြီးကိုမြင်ရင်ပဲထပ်စားကျင်သေးတဲ့ပုံစံနဲ့ရှေ့တူးလာရောဗျာအားလုံးလည်းအကြောင်းနဲ့အလန့်ရောပြီးငေးနေကြတော့ဘျုံဆိုကျွန်တော်လဲလူကသတိလစ်ပင်ပဲတတ်တိသွေးနဲ့ပလိတ်သွေးရတော့အလိုလိုနိုးပြီးသားပေါ့ခါရဲကခြောက်လုံးမျိုးနဲ့ထိုးချိန်ပြီးတဒိန်ဒိန်နဲ့၆ချက်စလုံးဇက်တိုက်ပြစ်လိုက်တာအဲ့တော့မှဒီကောင်ကြီးကရုပ်ရှင်ကြည့်ရသလိုပဲမှိန်ပြီးပျောက်သွားပါရောဗျအလိုတဲလဲရဲတဲ့အကောင်ကြီးပါလားဒါနဲ့ဆက်ဆက်မအောင်ကိုအောင်ဖြိုးရဲ့ရဲတယ်ဆိုဘလို့အစားတွေကတရေဆိုတာနောက်မှသိရတယ်ဆရာလေးရဲ့ဦးနှုတ်ခံရတဲ့ကျွန်တော်တမီလေးလဲဦးဝဲလို့တစ်ချက်ထဲသာအော်နိုင်တယ်။တေပါရောလားဗျာ။မမကြီးလည်းအဲ့ဒီအဖြစ်ပြက်ဒီအားလုံးမြင်တော့သွေးရလဲနုနုနဲ့ဆိုတော့တက်ပြီပေါ့။မမကြီးတွေမကဘူးအိမ်မှာရှိတဲ့မိန်းမတွေလည်းတက်ကြချက်ကြနဲ့သူ့ဆိုင်ရာဆိုင်ရာနှိပ်ကြနင်းကြပေါ့ဗျာ။အားလုံးပြန်တတိယလာပြီမယ်။မမကြီးကတော့တက်ရမကြဘူးဗျာ။ကျွန်တော်လည်းကလေးအလောင်းကိုပြန်မကြည့်နိုင်သေးပဲနဲ့မမကြီးကိုလုံးပန်းတော့တနိုင်ဒီပါလောက်ရှိမှအတက်ကြသလိုဖြစ်တာနဲ့ကလေးကိုလှည့်ကြည့်လိုက်တာ။ကလေးရဲ့ bike ကလေးကအရင်သားဦးလေးတုန်းကလိုပဲခြိုက်ခွက်နေတယ်ဆရာလေးရဲ့မမကြီးလည်းသတိလေးရလာကစားကလေးအလောင်းလေးတွေ့ရောအမလေးသမီးဆိုပြီးတခွန်းမဲ့ online နဲ့တခါတည်းပြန်တက်ရောဒါနဲ့ကျွန်တော်လည်းကလေးတင်းကြိုဘူးကိစ္စကိုဌာနအုပ်နဲ့ဂတ်သူဂတ်သားတွေနဲ့လွှဲထားလိုက်ရတယ်ပြီးတော့မမကြီးကိုပဲဂယုဆိုင်နေရတာပေါ့မမကြီးလည်းလန့်ငိုလို့ငိုရဲလို့ရဲတခါတည်းလည်းငေးမိငေးရငေးပြီးတွေ့တွေ့ကြီးစိုက်ကြည့်နေတာအစာလည်းကျွေးမှစားရေလည်းတိုက်မှတော့ထိုင်နေပေမဲ့ထပြေးခြင်းပြေးတာပဲနှလုံးသွေးပြက်ပြီးအယူကြီးဖြစ်သွားပါရောယူပေမဲ့လည်းမတက်တာဘူးတစ်ခါတစ်ခါတက်လိုက်မှဖြင့်လူ၄-၅ယောက်တက်နေတာတော့ချက်ချင်းမကြနိုင်ဘူးဆရာလေးရဲ့ကျွန်တော်လည်းမမကြီးအတွက်ဒီလိုဆိုခက်ရကြည့်ရဲ့ဆိုပြီးအသက်အန္တရာယ်ကလည်းနီးလွန်းလို့လေဘယ်နည်းနဲ့ဒီဝေဒနာပြောင်းအောင်လုပ်ရပါမလဲဆိုတာအမြဲစုံစမ်းနေကောင်းတယ်ဆိုတဲ့ဆေးဆရာကြီးအကုန်လုံးပြင့်ပြီးကုပါတယ်တော်တော်နဲ့လည်းမတက်တာပဲပယောဂဆရာလည်းပယောဂဘက်ဆွဲကြည့်ပြီးကုတာပဲဘိန်းတော်ဆရာလည်းသူ့ဘက်သူဆွဲစင်စစ်တော်လေမမကြီးဖြစ်တဲ့ဝေဒနာကိုလေးပုံပုံနှစ်ပုံကပယောကတပုံကတော့ကလေးတွေကြောင့်ဖြစ်တဲ့စိတ်ဒဇဝေဒနာတပုံကတော့မိရဲ့သွေးမှာထိတ်လန့်ခြင်းပြင်းထန်ပြီးတော့နှလုံးသွေးကိုထိခိုက်သွားတဲ့အတွက်နှလုံးသွေးပြတ်တဲ့ဝေဒနာအားလုံးသုံးမျိုးသုံးမျိုးစုံပြီးဖြစ်တာပေါ့ဗျာဆေးဆရာတွေလည်းတယောက်နဲ့မတက်တာတိုင်းနောက်တယောက်သတင်းနာခံပြီးကုနေရတာပဲဗျာဒီလိုနဲ့မမကြီးလည်းမတက်တာလာပေါင်းလည်းအတော်ကြာလာတော့ဆေးဆရာတွေအကြောင်းစုံစမ်းရတာလည်းမောနေပြီပေါ့ဗျာဒီတော့တွင်းမှာပဲစကိုင်းချောင်းမှာတီလတမာတီနဲ့ပြည်စုံတဲ့တတ်တော်80 80နီးပါးရှိတဲ့ဖုံးတော်ကြီးတပါးဘဲဝေဒနာမဆိုဝဏ္ဏကန္နာလွင်ဖျားကုနဲ့ကုပေးတယ်လို့သတင်းကြားတာနဲ့ပဲအဲ့ဒီကုတော်ကြီးကိုကြပြကြရပြေးပင်းရပြန်တယ်ကုတော်ကြီးကိုလည်းအဖြစ်ပြက်တဲ့အလုံးစုံပြောပြတော့တနာကယုဏတတ်ရှာလို့
ကဲတကားတို့တရေကြီးဟာအနိယတမဟုတ်ဘူးထင်တယ်။ဒါကြောင့်တကားတို့အိမ်မှာ10ရက်တန်သည်15ရက်တန်သည်ဖုံးကြီးကိုယ်တိုင်လိုက်ကူမှဖြစ်မယ်။ဒီလိုအမိန့်ရှိတာနဲ့ပဲကျွန်တော်တို့လည်းအင်မတန်ဝမ်းသာအားရနဲ့အိမ်ဦးခန်းမှာကိုတော်သတင်းသုံးဖို့ပြင်ဆင်ပေးထားရတယ်။ဖုံးတော်ကြီးလည်းမမကြီးရဲ့ဝေဒနာအကဲကိုစုံစမ်းကြည့်ပြီးကုတာပဲ။ကုတဲ့နေရာမှာအခြားဆရာတွေလိုဆေးတိုက်လာပါလားမရှိပါဘူး။မြတ်စွာဘုရားကုံတော်ရွတ်ပိယိတ်မေတ္တာပို့ပိယိတ်ရေမန်းတိုက်နေပေါ့။ညညတော့ဖုံးကြီးကအဋ္ဌိဌံတစ်ခုခုတော့ပြုတ်တယ်ထင်တာပဲ။ကျွန်တော်လည်းမေးကြည့်လို့မကောင်းတာနဲ့အသာပဲနေလိုက်ရတာ။၃ရက်လောက်ဒီလိုကုမိရင်ပဲမမကြီးရဲ့မျက်လုံးတွေကအရင်ကလိုမဟုတ်တော့ဘူး။နေနေជីជីလင်းလင်းနဲ့တိတ်ခါအိမ်တွေရလာတယ်ဖုံးတော်ကြီးလည်းနေအခါထက်မနဲ့ဝေလီဝေလင်းဆိုရင်အိမ်ကိုပတ်ချလှည့်ပြီးတော့ဈေးညံလျှောက်ပြီးတော့ပရိတ်တော်ကြီးများကိုထန်ကတိုင်းကြကြရွတ်ဆိုတာအဲ့လိုနေလို့ငားရမြောက်တဲ့နေ့မှာဖုံးတော်ကြီးကဖျားခန်းကနေပြီးဘာအဋ္ဌံလုပ်တယ်တော့မပြောတတ်ဘူးဆရာလေးရဲ့အရင်တစ်ခါလိုအိမ်တအိမ်လုံးငလင်လှုပ်သလိုတုံလှုပ်သွားတယ်ပြီးတော့စာပို့တင်ပေါ်ကအုပ်အော်ဆန်ကြီးလိုမျိုးကြီးမားကျယ်ဝန်းတဲ့ပါဇက်ကြီးတွေကထွက်တဲ့အတန်နဲ့ကြီးနဲ့ပူတယ်နော်ပူတယ်ထွက်เสียလမ်းဖယ်ပေးကြလို့អော်လိုက်တာအဝေးကြီးကတော့ကြားရတယ်ကျွန်တော်တို့ဆိုပြောပွဲရမရှိပါဘူးနားကိုပွင့်ကွဲသွားမလို့ပါပဲဖုံးတော်ကြီးလည်းဒီအတန်ကြားတော့အခန်းထဲကထွက်လာပြီးတော့တကားကြီးတို့အိမ်ကိုပတ်ထားတဲ့ပရိတ်ကျိုးတွေတနည်းအားဖြင့်ဖြတ်ပြီးတော့ထွက်ခွင့်ပေးလိုက်ပါပရိတ်ကျိုးတွေအိမ်မှာပတ်ထားလို့တခြားထွက်เสียမရတဲ့အိမ်ထဲကလူတွေကိုညှိုးပြီးတော့စိုးနေတာလားမသိဘူးကဲကဲနောက်ပြန်လာဖို့မှလည်းမဟုတ်ပါဘူးသွားပါစီလမ်းဖွင့်ပေးလိုက်ပါဒီလိုအမိန့်ရှိတာနဲ့ကျွန်တော်လဲအိမ်အောက်ဘက်ကပရိတ်ကျိုးတွေကိုဖြေချပြီးလမ်းဖယ်ပြီးလိုက်ရတယ်။အဲ့ဒီအချိန်မှာပဲအိမ်အောက်ကနေဝုန်းဆိုတဲ့အတန်တစ်ချက်တည်းကြားလိုက်ရတာ။ဟော။ခုမှမဲမဲကောင်ကြီးပြေးပြီကွယ်ပြေးပြီ။အလိုလေးသူ့ကိုယ်ပေါ်မှာလဲမီးခိုးတွေတူဦးနဲ့ပါလား။မမကြီးကအိမ်တောင်ဘက်ကိုလက်ညှိုးညွှန်ရင်ပြပြီမဲ့ကျွန်တော်တို့ကတော့ဘာမှမမြင်ရဘူး။ तू ကတော့ပယောကအဆွေးနဲ့မှထင်ပါတယ်။အဲ့ဒီနေရာစပြီးမမကြီးလဲတိတိတသာကျမ်းမာလာတာပါပဲ။ကျွန်တော်တို့လည်းဖုံးတော်ကြီးကိုကျေးဇူးတင်လို့မဆုံးခင်မှာတခါကြီးတခါကြီးတို့အိမ်အောက်မြေကြီးထဲမှာတရေကြီးနဲ့ပတ်သက်တဲ့တစုံတရာရှိရမယ်ဒါကြောင့်ဒီတရေဟာဒီမှာဆွဆွမြဲမြဲနေတာတခါတို့ကပရိတ်ချီတွေနဲ့အိမ်ကိုပတ်ထားတော့တခြားမထွက်တာပဲအိမ်ထဲရလူတွေကိုမှုေ့ခြင်းတိုင်းမှုေ့နေတော့တာဒီအိမ်မြေများလည်းတနန့်ရှင်ဟုတ်မယ်မထင်ဘူးဒီလိုပြောတာနဲ့ကျွန်တော်ထက်အရင်ကြားတဲ့ဂတ်သူဂတ်သားတွေဟာဒီနေရာဟာရှေ့ကအင်းဝမြို့ယူဟောင်းကိုကြားတယ်တဲ့မြေယာကတော့တင်းချိုင်းမြေမျိုးဟုတ်ပုံမရဘူးဆိုပေမဲ့ဖုံးတော်ကြီးကတော့အတက်ဆွဲတာပဲဂတ်တဲရလူတွေကလူသစ်တွေကြီးဆိုတော့ဒီဂတ်ရတကယ်စစ်မြစ်ကိုဘယ်သူမှအမှန်မသိကြဘူးဖုံးတော်ကြီးကလည်းအိမ်အောက်မှာတစုံတရာရှိရမယ်အင်းမဲ့ဖြစ်ဖြစ်တခြားဆေးဝါးနဲ့ပတ်သက်တာပဲဖြစ်ဖြစ်တွေ့အောင်မြေလှမ်းပြီးရှာကြပါဆိုတာနဲ့ကျွန်တော်တို့ပလိတ်သားတွေဟိုနေရာတူးဒီနေရာဆွနဲ့ရှာကြတာပေါ့လေအဲ့ဒီလိုရှာရင်ရှာရင်နဲ့အိမ်အောက်တက်တဲ့မှာတူးရွံ့နဲ့စောင့်တော့အထဲကလှိုင်းတန်းလိုလိုထွက်လာတယ်။အားလုံးဒီနေရာကိုတူးဆွကြတာပေါ့။အပေါ်ကမြေကိုတဒောင်လောက်တူးမိရင်ပဲအထဲကရှေးအုပ်ကြီးတွေပေါ်လာတယ်ဗျ။အုပ်တွေကညင်ညင်ညာညာနဲ့အင်္ဂရီနဲ့စီထားတာ။အဲ့ဒီအုပ်တွေကိုတူးရင်းပေါက်ပြားနဲ့လှန့်လှန့်ပြစ်လို့အုပ်သုံးလေးလွှာလောက်ပေါ်မိရင်ပဲအထဲကအထုတစ်လက်မှအရှိ3000ပတ်လေလောက်ရှိတဲ့တန်များကြီးတစ်ခုပေါ်လာရောဗျ။အဲ့ဒီတန်များကြီးကိုလူများများနဲ့မလိုက်တော့တန်များအောက်ကအုပ်ကျင်းကြီးဖြစ်နေတာ။အလဲရရာဝင်ဆင်းအိုးကြီးကိုပြင်တော့ရွှေအိုးငွေအိုးထင်ပြီးတွင်တွင်ကြီးနဲ့အားတက်တယ်ရောဆက်တူးကြတာပေါ့ဆင်းအိုးကကြီးလွန်တော့ရုတ်တရက်မမနိုင်ကြဘူးဗျအပေါ်ကကြောက်စစ်တပြားကြီးကိုဖယ်ကြည့်တော့အောက်ကဆင်းအိုးစလောင်းပုံးကြီးကိုပက်လက်ထားလို့အင်္ဂရီတွေနဲ့အသေးပိတ်ထားတာကိုတွေ့ရပြန်တယ်ကြောက်စစ်တပြားကြီးမှာဒူးကနန်းကြေးကနန်းတွေလိုရှွတ်ရှုပ်ပူပူစာရီရေးထားလို့ဆရာလေးရဲ့ကျွန်တော်လည်းမဖတ်တတ်တာနဲ့အဲ့ဒါကြီးမှပြီးဆရာတော်ဘုရားစီယူသွားတယ်တူးတဲ့သူတွေကလည်းအိုးအဖုံးကြီးကိုကလော်ပြီးဖြွင့်ကြည့်ကြတာပေါ့အိုးဖုံးကြီးလည်းပွင့်သွားရောအားရပါးရငုံကြည့်လိုက်တော့အိုးကြီးတစ်ဝက်လောက်အထိကိုစီရွေးတဲ့အဲ့ဒီစီအောက်ကိုသူ့ထက်ကဒုံနဲ့မှွေတော့အထဲကပျော့ပျော့အီအီအရာတခုစမ်းမိတဲ့အဲ့ဒီအချိန်မှာဖုံးတော်ကြီးကဟေးဟေးတကားကြီးဘာမှမှွေမနေနဲ့အဲ့ဒီတိုင်းထားဒီလိုလှမ်းပြောပေမဲ့တူးတဲ့လူတွေကလည်းဒုံနဲ့ညှက်ပြီးပျော့ပျော့အီအီအရာကြီးကိုအပေါ်ဆွဲတင်မိပြီဗျအမလေးဆရာလေးရဲ့လူတူဦးရဲ့ဦးအသေးကလီစာတွဲကြီးဖြစ်နေပါရောပင်လာကမြှုပ်ထားရတယ်လို့တော့မပြောတတ်ပါဘူး။စီနဲ့စိန်ထားလို့ထင်ပါမပုံမကြီးတဲ့အပြင်မာနေတာပဲ။တကားတော့မလောက်ကြပါနဲ့လို့ငါတောင်းပန်တာမရပဲကိုဒီမှာကြည့်ကြ။ဟောဒီကြောက်စရစ်ပြားမှာရေးထားတဲ့စာရီးယာတို့ရှိရှိတုန်းကရေးကြတဲ့ဒူးကနန်းကြေးကနန်းလို့ခေါ်တယ်။ငါဖတ်ပြမယ်။ဟိုအရင်အင်းဝမြို့ကောင်းစားစဉ်ကအင်းဝမြို့မင်းခေါင်ဆိုတဲ့ဘုရင်က
မျိုးဒီယာမှာအဆောက်အဉ်ထားခဲ့တာဟိုတုန်းကတော့ဘားမဲ့ဘားမြိုက်ဘားတမောရူဆိုတဲ့ဆရာတော်ကြီးတွေဟာလော်ကီစေဝါဘေးရင်အတက်မှာတစ်ဖက်ကန့်ခတ်အောင်စွန့်ကြတာကလားသူတို့ကောင်းစားစဉ်တော့ကဤတွေနဲ့စီရင်ထားခဲ့တာနဲ့တူပါရဲ့အဲ့ဒီအပေါ်ကရေးထားတာခုနှစ်တက်ကြတဲ့မြို့တယ်ကြောင်းအောက်ကတော့မင်းခေါင်ဘရင်ကငအောင်မင်းဆိုတဲ့လူကိုမြို့တော်အဆောက်အဉ်နဲ့မြို့စတိတော်မူတယ်မောင်မင်းသည်အနှစ်တစ်ထောင်ပတ်လုံးမြို့ပြင်မှလာရောက်ပြီးအပရန်သူတော်တို့ကိုနှင်ထုတ်စီအမိန်တော်တဲ့ဒါကြောင့်ဒီအကောင်ကြီးကကြီးကျင်တိုင်းကြီးပြီးဆိုးကျင်တိုင်းဆိုးနေတာပေါ့အင်းလော်ကီနီးတွေကတဲပြီးဆမ်းပြပါလားအခုမင်းတို့ကဂတ်တဲဆောက်တဲ့အခါသူ့အလောင်းထားတဲ့နေရာပေါ်ကနေအိမ်ခွပြီးစောက်နေကြတော့သူလဲတက်တိနေတာမှမဟုတ်ပဲလုတ်ကြောပေါ့ကွဲ့ကဲကဲဒီဟာဒီတော်ရရရထိုင်း6လှန့်နေအောင်မယ်မြစ်ထဲသာပြစ်ချလိုက်ကွဲ့ဖုန်းတော်ကြီးကအဲ့ဒါလိုအမိန်ရှိပြီးတာနဲ့ကျွန်တော်တို့လည်းသူ့အမိန်အတိုင်းပဲလုပ်လိုက်ရတာပေါ့ဆရာလေးရဲ့ဒီအင်္ဂလိပ်လည်းဘယ်သူမှမနေဝန်းတာနဲ့ရွှေ့ပြီးစောက်ထားရတယ်ဗျမမကြီးဖြင့်ဒီအကြောင်းပြောတိုင်းကြက်သီးထတော့မော့ထို့သူကိုအောင်ဖြိုးကစကားအဆုံးသတ်လိုက်မှာနားထောင်ကောင်းကောင်းနဲ့ကျွန်တော်လည်းတအင်းအင်းလိုက်နေရမှာတတိယလာပြီးတော့အော်လက်ဆက်သက်တော့ inspector မင်းတို့ကတကယ်ဟာနေမှသွားတွေ့ခဲ့ကြတာကိုဆရာဖုန်းတော်ကြီးသာမကင်ဘလို့နေကြမလဲနော်ထို့သူပြောနေစီမှာပင်ပြာတာမောင်တင်ကအရေးတကြီးနဲ့ပြေးလာတာကိုမြင်ရတဲ့အတွက်ကြောင့်ဟေးမောင်တင်ပြာကြီးပြာရနဲ့ဘာဖြစ်လာတာလဲထို့သူမိမှာပဲမောင်တင်လဲမောကြီးပန်းကြီးနဲ့ဆရာကြီးကမေးနေတယ်ဆရာလေးရဲ့အိမ်မှာလဲမြို့တွေရဲ့ဧည့်သည်တွေရောက်နေတယ်ဆရာကြီးကိုပင့်ဖို့လာတာတဲ့ဆရာကြီးကမေးလှပြီဗျမမကဆရာလေးကိုပြင်ပြန်လိုက်ခေါ်ကြည့်လို့ခိုင်းတာနဲ့ပြေးခဲ့ရတယ်ထို့သူပြောတဲ့အတွက်ကျွန်တော်လဲဆရာကြီးကိုကြောက်လန့်ကကဲ inspector ကြီးကွာကြတာပဲအရေးတဲ့ကြောင့်မှကျွန်တော်ကဒီလာမိရဖြစ်နေပြီမြန်မြန်ပြေးမှာပဲဗျာထို့သူပြောပြောဆိုဆိုနေတဲခိုရနေအိမ်သူအလင်းစလို့ပြန်ခဲ့လိုက်ရပါတယ်ဒီနေ့တင်ဆက်ပေးခဲ့တဲ့မြို့ဆောင်တရေကြီးဆိုတဲ့ပရာလောကဝတ္ထုဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအပိနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ